အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပိုင်စုသူနိပညာ channel လေးကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးတော်မယ့်အကြောင်းအရာတွေတော့ကျွန်တော်ဒီ TikTok account ဒီပေါ့နော်ကိုအသုံးမပြုကျင်တော်တဲ့ TikTok account ဒီကိုကျွန်တော်အပြီးဖြစ်တဲ့နည်းလေးကိုပြန်လဲမျှဝေပေးတော်မှာဖြစ်ပါတယ်ဒါမေးထားတာလူတွေရှိပေါ့နော်မေးထားလဲကြားပြီပေါ့နော်အဲ့တော့ကျွန်တော်ဒီပြန်ဖြစ်ချင်တဲ့သူလေးတို့နော်ကိုယ့်ရဲ့ TikTok account ကိုပြန်ဖြစ်ချင်တဲ့သူလေးတွေတွေကြည့်သွားပေးပါအဲ့တော့ကျွန်တော် TikTok တွေကိုဝင်လိုက်ပြပေါ့နော်အဲ့တော့ကျွန်တော် TikTok ထဲရောက်လာရောက်လာပြီဆိုတော့ကျွန်တော်ဒီအောင်နာကိုယ့်ရဲ့ profile ကိုနှိပ်လိုက်ပါတော့ TikTok ရဲ့ကိုယ့်ရဲ့ profile ကိုနှိပ်လိုက်မယ်နှိပ်ပြီလို့ရှိရင် damage တွေပေါ်လာပြီကိုယ့်ရဲ့ account damage တွေပေါ်လာပြီပါတော့ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီညာဘက်ပေါ်လေးမှာကျွန်တော်ဒီမှာ menu မြင်းလေး၃ချောင်းရှိပါတော့အဲ menu မြင်းလေး၃ချောင်းကိုကျွန်တော်ချက်နှိပ်လိုက်မယ်နှိပ်ပြီလို့ရှိရင်ဒီအောက်မှာကျွန်တော်ဒီ setting and privacy ဆိုတာလေးပါတော့ဒီမှာပါတော့ setting and privacy ဆိုတာလေးကိုကျွန်တော်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီလို့ရှိရင်ဒီလိုလေးပေါ်လာပြီဘာကျွန်တော်ဘာနှိပ်ရမလဲဆိုတော့အပေါ်ဆုံးလေးမှာပေါ်တော့ဒီမှာအကောက်ဆိုတာလေးရှိရပါတော့အဲဒီအကောက်ဆိုတာလေးကိုကျွန်တော်ချက်နှိပ်လိုက်မယ်အကောက်နှိပ်ပြီလို့ရှိရင်ကျွန်တော်ဒီအောက်ဆုံးလေးမှာပေါ်တော့ကျွန်တော် delete အကောက်ဆိုတာလေးပေါ်တော့ဒီမှာဒါလေးဖြစ်ပါတယ်အဲဒါလေးကိုချက်နှိပ်ပြီးရမှာဖြစ်ပါတယ်အဲဒါလေးနှိပ်လိုက်လို့ရှိရင်တော့ဒါမျိုးလေးပေါ်လာပြီပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်ဆုံးဟာလေးပေါ်တော့ delete အကောက်ဆိုတဲ့ဟာလေးပေါ်တော့ဒီအောက်ဆုံးဟာလေးကိုပဲကျွန်တော်ဒီကောင်လေးပေါ်တော့ဒါလေးကိုပဲကျွန်တော်ချက်ရွေးပြီးရမှာပေါ်တော့အဲ့လေးနှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှိရင်ဒါမျိုးလေးပေါ်လာပြီပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီ TikTok account ကိုပေါ့နော်ဘာကြောင့်ဖျက်ချင်တာလဲဆိုတော့အကြောင်းပြချက်တွေလည်းရှိရပါတော့ဒီမှာကျွန်တော်အဲ့ဒါလေးရွေးပြီးလည်းရတယ်ဒါမှမဟုတ်ကျွန်တော်ဟိုမဖြေချင်ဘူးဆိုလို့ရှိရင်လည်းအပေါ်မှာ skip ဆိုတာလေးရှိရပါတော့အဲ့ skip ဆိုတာလေးနှိပ်ကမှနှိပ်လိုက်ရင်ရတယ်ပေါ့နော်အဲ့တော့ကျွန်တော်မဖြေတော့ဆိုအဲ့ဒါလေးနှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒါမျိုးလေးပေါ်လာပြီပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဟိုဟာတွေပေါ့နော်ဘယ်လိုပြောမလဲဒီ data တွေဓာတ်ပုံတွေဘာတွေ video တွေကိုကျွန်တော်ပြန်ပြီး download ဆွဲထားလို့ရပါတော့download ဆွဲထုတ်ထားလို့ရတယ် download ဆွဲကျင်လို့ရှင်ဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်ထားပေါ့နော်အကောင်လေးနှိပ်ပြီးတော့မှ download ဆွဲလို့ရတယ်ပြီးလို့ရှင်ဟိုအဲ့ဒါပြီးလို့ရှင်ကျွန်တော် download ဆွဲစီရရှိရပြီလို့ဆွဲပြီးလို့ရှင်ကျွန်တော်ဘာနှိပ်ရမလဲဆိုရင်ဒီမှာပေါ့နော်ဒီအောက်နားလေးမှာဒီမှာအမှန်ကြီးလေးချစ်ပြီးလို့ရှင်ဒီ continue ဆိုတာလေးကိုကျွန်တော်ချက်နှိပ်ပြီးလိုက်မယ် continue နှိပ်လိုက်လို့ရှင်သူကဒါမျိုးလေးပေါ်လာပြီပေါ့နော်သူကဒီကိုယ့်ရဲ့ TikTok account ကိုပေါ့နော်သူက730အတွန်ပြတ်သွားမှာဖြစ်ပါတယ်ဒီကြားထဲမှာရက်30မပြည့်သေးလို့ရှင်တော့ဖြတ်ထားတဲ့အားကိုပြန်ယူလို့ရသေးတယ်ပေါ့နော်အဲပြန်ယူလို့ရသေးတယ်အဲ့တော့ကျွန်တော်ဖြတ်မှာဆိုလို့ရှင်အောက်က continue ဆိုလေးပဲတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှင်ဒါမျိုးလေးပေါ့နော်ပေါ်လာပြီကိုယ့်ရဲ့ဖုန်းနဲ့ဖုန်းကတ်ထဲကိုကျွန်တော်ဒီကိုဖွင့်ထားတဲ့ဖုန်းနံပါတ်နဲ့ဖွင့်ရင်လည်းဖုန်းနံပါတ် Gmail နဲ့ဖွင့်လည်း Gmail ပေါ့နော်အဲ့ထဲကိုကျွန်တော်ဒီကုတ်နံပါတ်လေး6လုံးပို့လိမ့်မယ်ပေါ့နော်အဲ့ကုတ်နံပါတ် OTP 6လုံးထည့်လိုက်ထည့်ပြီးလို့ရှင် delete ဒီ second 60အတွန်မှာကျွန်တော် delete account ဆိုနှိပ်ပြီးမှကြာသူကအဲ့ second ပြည့်သွားလို့ရှင်ဟောပြောပေါ့နော်ဒါODB ကိုကြမယ်ကြပြီလို့ရှင်ကျွန်တော်မြန်မြန်လေးဒီကောင်လေး delete account ဆိုလေးကိုကျွန်တော်ချက်နှိပ်လိုက်ပါနော်နှိပ်လိုက်ပြီလို့ရှင်ကျွန်တော်ထပ်ပြီးကမှပေါ်လာပြီဒီမှာဒါမျိုးလေးပေါ်ပြီပေါ်ပြီလို့ရှင်ကျွန်တော်ဒီ delete ဆိုလေးပဲကျွန်တော်ချက်နှိပ်ပြီးလိုက်ပါနော် delete နှိပ်ပိုက်လိုက်ပြီလို့ရှိလို့ရှင်တော့ကျွန်တော်ပြတ်သွားပြီဖြစ်ပါတယ်အဲကျွန်တော်အဲ delete နှိပ်လိုက်မယ်နှိပ်လိုက်ပြီလို့ရှင်ပြန်ထွက်သွားပြီထွက်သွားပြီကိုယ့်ရဲ့ TikTok account ကိုပြန်ဝင်ပြီးကမှ profile နဲ့ဝင်လိုက်လို့ရှင်ဒီလို sign up လို့ပြနေလိမ့်မယ်နော်ဒါဆိုတော့ account ပြန်ဝင်ခိုင်းတာပေါ့နော်တခြား account တွေနဲ့ဒါဟိုအစ်စ်ပုံစံမျိုးဖြစ်သွားပါနော် account ဝင်လို့ရအကောက်ပြန်ဝင်ဝင်မဝင်လဲကျွန်တော်ဒီဟိုဖြစ်ပေါ့နော်အသစ်ဖွင့်ပေါ့နော်ဒါကျွန်တော်ဒီပြက်သွားပြီပေါ့နော်ပြက်သွားပြီဒါပေမဲ့ကျွန်တော်ဒီအဲ့အကောက်ကိုပြန်လိုချင်သေးတယ်ဆိုတော့ဆိုင်ရနှိပ်ကမှာအဲ့ဖုန်းနံပါတ်နဲ့ကျွန်တော်ဖြတ်ခဲ့တဲ့ဖုန်းနံပါတ်နဲ့ပြန်ပြီးကဝင်မယ်ဆိုလို့ရှိရင်တော့ရက်30အတွင်းမှာဝင်လို့ရသေးမှာဖြစ်ပါတယ်အဲ့တော့အကောက်ဖြတ်တဲ့နည်းလေးပေါ့နော်ဒါမေးထားတဲ့သူလေးတွေအတွက်ဒါအဆင်ပြေကြမယ်ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်